အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းနဲ့ Manchester United ရဲ့ကစားမဟောင်းလည်းဖြစ်တဲ့လက်ရှိ Juventus ရဲ့ Superstar Cristiano Ronaldo ကဟိုတနေ့ကဒူဘိုင်းမှာချီးမြှင့်တဲ့ရာစုနှစ်ရဲ့အကောင်းဆုံးဘောလုံးမဆုကိုလက်ခံရရှိခဲ့ပြီးနောက်သူ့အနေနဲ့ဘောလုံးလောကမှာအချိန်တော်ကြာဆက်ပြီးကစားသွားမယ်နှစ်ပေါင်းများစွာကြံရှိနေသေးတယ်လို့ဆိုလိုက်ပါတယ်အဲ့မှာတော့သူ့ဖို့ဆုရရှိအောင်မဲပေးရွေးချယ်ကြတဲ့ပြည်သက်တွေအသင်းပေါ်တွေနဲ့အားလုံးကိုကျေးဇူးတင်တယ်လို့ပြောထားပြီးတော့ကျွန်တော်ရဲ့ကစားသမားဘွားအချိန်တော်ကြာကြံရှိနေသေးကြောင်းနဲ့ထိပ်ဆုံးအဆင့် level မှာဆက်ကစားခြင်းသေးတယ်လို့ဆိုလိုက်တာပါရိုနယ်ဒိုကအဲ့ဆုကိုလူချင်းအကောင်းစုကိုစံချိန်တင်များကြီးရထားသလို2000ခုနှစ်ကနေ2020ခုနှစ်အတွက်ရွေးချယ်တဲ့ရာစုနှစ်ရဲ့အကောင်းဆုံးဘောလုံးမဆုကိုလည်းသူကရွေးချယ်ခံရတာပါတစ်ချိန်တည်းမှာပဲရိုနယ်ဒိုရဲ့မဟာပြိုင်ဘက်မက်ဆီကတော့သူ့ရဲ့အနာဂတ်နဲ့ပတ်သက်တဲ့အကြောင်းတွေကိုပြောခဲ့တယ်တေချာတာတော့ဇန်နဝါရီကာလမှာသူ့ကိုလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့အကျိုးသဘောတူညီမှုရမယ်ကလပ်တွင်းတွေအားလုံးကိုလက်ခံဆွေးနွေးသွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်။ဒါပေမဲ့သူ့ရဲ့အနာဂတ်ကိုတော့ရီယာတီကြရင်တော့စတင်စဉ်းစားဆုံးဖြတ်သွားမယ်လို့ဆိုလိုက်တာပါ။စာချုပ်သက်တမ်းကုန်ဆုံးတဲ့ချိန်သူဟာဘာစီလိုနာမှာစာချုပ်တစ်ချုပ်ဆိုမှလားကလပ်တင်းကထွက်ခွာပြီးတော့ဘယ်အသင်းကိုရွေးချယ်မလဲကိုသာပေါ်တော့ဆုံးဖြတ်သွားမယ်လို့ဆိုလိုက်တာပါတစ်ဖက်မှာလည်းဘရာဇီးကလပ်ဆန်တိုအသင်းကမက်ဆီဟာသူတို့ကလပ်အသင်းကကန်ဝင်ကစားမကြီးဖယ်လီတင်ထားတဲ့သွင်းကိုစံချိန်ကိုချိုးဖျက်နိုင်ခဲ့တာမဟုတ်ဘူးဆိုပြီးတော့ထုတ်ပြန်ကြေညာခဲ့ပါတယ်မက်ဆီနေနဲ့ဖယ်လီရဲ့စံချိန်ကိုချိုးဖျက်ခြင်းနဲ့ဆိုရင်တော့နောက်ထပ်သွင်းကို448ကိုသွင်းရမယ်လို့ဆန်တိုကဆိုခဲ့တာပါအဓိကကဆန်တိုအသင်းကတော့ဖယ်လီဟာသူတို့ရဲ့ကစားမသက်တမ်းတစ်လျှောက်ဒီတသိန်းနဲ့မှာပဲသွင်းကို1092ကိုထိသွင်းခဲ့တာဖြစ်ကြောင်းနဲ့643ကိုမဟုတ်ဘူးလို့သူတို့ကဆိုခဲ့တာပါအဓိကကမက်ဆီကတော့ကလပ်တင်းတသိန်းတွေကနေစံချိန်တင်သွင်းကိုရရှိတဲ့အပေါ်ဘရာဇီးရဲ့ကန်ဝင်ကစားမကြီးကိုယ်တိုင်မက်ဆီကိုချီးကျူးဂုဏ်ပြုထားပေမဲ့သူ့ရဲ့ကလပ်ကတော့ဖယ်လီနီနဲ့ဆန်တိုအသင်းမှာပဲစုစုပေါင်း1090ကိုထိသွင်းခဲ့ပေမဲ့ဆန်တိုအသင်းကထဲတွက်ထားတဲ့448ကိုကခြေစမ်းပွဲတွေမှာသွင်းခဲ့တာလည်းဖြစ်ပါတယ်ဘာဆိုနာအသင်းကတော့သူတို့ကလပ်အသင်းမှာစာချုပ်သက်တမ်းကုန်ဆုံးမှုနီးစပ်လာတဲ့တောင်မန်ကစားမဥစမာနီဒမ်ဘီလီကိုသက်တမ်းတိုးဖို့လုပ်နေပါတယ်ဒမ်ဘီလီက2019ခုကဘာဆိုနာကိုရောက်လာခဲ့တာပါဒဏ်ရာပြဿနာတွေကြောင့်ရုန်းကန်နေရတဲ့သူ့ကိုဘာဆိုနာကစာချုပ်သက်တမ်းကုန်ဆုံးသွားမှာဖြစ်တဲ့အတွက်ကြောင့်သက်တမ်းတိုးဖို့လုပ်နေတဲ့မန်ချက်စတာယူနိုက်တက်အသင်းကလည်းစိတ်ဝင်စားခြင်းခံနေရပေမဲ့သူဟာဘာဆိုနာအသင်းမှာဆက်ရှိဖို့များသလိုကလပ်အသင်းကလည်း2020နှစ်သက်တမ်းကုန်မဲ့သူကိုနောက်ထပ်အနည်းဆုံး9နှစ်သက်တမ်းတိုးဖို့လုပ်နေတယ်လို့ဆိုပါတယ်ကလပ်အသင်းကနေထွက်ခွာခြင်းနဲ့လို့တောင်းဆိုထားတဲ့ဒီဂိုကိုစတာတယောက်တကယ်တမ်းကျတော့အသင်းကသူ့ကိုစာချုပ်ဖြတ်သိမ်းပေးဖို့သူတောင်းဆိုခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းတုန်းကတော့ဒီဂိုကိုစတာကသူ့အနေနဲ့အက်တလက်တီကိုမက်ဒရစ်အသင်းမှာကစားဖို့လိုမရှိတော့ပဲအသင်းပြောင်းခြင်းလို့ဆိုခဲ့ပြီးတော့သူ့ကိုစောင်းရသည်ပြောင်းရွှေ့မှာထွက်ခွာခွင့်ပေးဖို့တောင်းဆိုခဲ့တယ်ဒါပေမဲ့နောက်ဆုံးသတင်းတွေအရကော့စတာကလက်ရှိအက်တလက်တီကိုမက်ဒရစ်နဲ့ချုပ်ဆိုထားတဲ့စာချုပ်အရနွေရာသီမှာထွက်ခွာခွင့်ရမှာဖြစ်ပေမဲ့လက်ရှိသူ့ရဲ့စာချုပ်ကိုဖျက်ပေးဖို့တောင်းဆိုခဲ့တာပါဒီကိုဘက်ကတော့သူ့ကိုရောင်းချဖို့စီစဉ်နေပေမဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ကိုတော့ပေးမှာမဟုတ်ဘူးလို့ဆိုပါတယ်ဒါကအေဗာတန်အသင်းကလည်းရိုမာကနေအငှားနဲ့ခေါ်ထားတဲ့ဂိုးသမားအိုလ်ဆင်ကိုအပိသက်ခေါ်ယူခြင်းနဲ့ဆွီဒင်လက်ဝဲစင်ဂိုးသမားဟာအေဗာတန်ကိုရောက်လာတဲ့အချိန်3ပွဲကစားခွင့်ရထားတယ်ဒါပေမဲ့သူ့ကိုကာလိုအန်ချယ်လိုတီကအပိသက်စာချုပ်ချုပ်ခြင်းနဲ့ဒီကအမှားများစွာကျူးလွန်လေးရှိတဲ့ဂျော်ဒန်ပစ်ဖို့ကို pressure ပေးခြင်းတဲ့အတွက်ကာလိုအန်ချယ်လိုတီကအော်ဆင်ကိုတက်တန်းတိုးခြင်းနေတယ်လို့ဆိုတာပါဒါကမန်ချက်စတာယူနိုက်တက်ရဲ့စူပါစတာဖြစ်လာတဲ့ဘရူနိုဖာနန်ဒက်စ်ကတော့သူ့အနေနဲ့ကလပ်အသင်းကပွဲစဉ်တိုင်းကိုပါဝင်ခွင့်ရဖို့နီးပြကိုသူ့ကိုဘယ်တော့မှအနာမပေးဖို့သူတောင်းဆိုထားတယ်လို့ဆိုပါတယ်ဗြိတိန်ထုတ် Daily Mail နဲ့ Daily Mirror သတင်းစာတွေရဲ့အဆိုအရ Fernandes က United ရဲ့ဒီနှစ်ရာသီအဓိက Premier League ပါဝင်ပွဲတိုင်းကိုသူပါဝင်ကစားခြင်းကြောင့်ဆိုရှာအနေနဲ့သူ့ကိုဖြစ်နိုင်ရင်အနာမပေးဖို့သူကတောင်းဆိုခဲ့တယ်လို့ဆိုခဲ့တာပါ Manchester United ရဲ့ဂန်ဝင်ကစားမကြီး Posco ကတော့လက်ရှိ Bruno Fernandes ရဲ့စွမ်းဆောင်ရည်ဟာသူ United မှာရှိတဲ့စွမ်းဆောင်ရည်ထက်ပိုကောင်းပြီးတော့သူဟာကျွန်တော်ထောင်ပိုကောင်းတဲ့ကစားသမားလို့ချီးကျူးလိုက်ပါတယ်သူစရောက်ပြီးတဲ့အချိန်ကတွင်ကိုအားလုံးရဲ့52ရာခိုင်နှုန်းထိပါဝင်ပတ်သက်ထားတာပါဖရန်ဒက်စ်ဟာမန်ချက်စတာယူနိုက်တက်ကိုရောက်ပြီးတဲ့ကတွင်ကို30မှာပါဝင်ပတ်သက်ခဲ့ပြီးတော့ပေါ်စကိုကကျွန်တော်ထက်ပိုကောင်းတဲ့ကစားသမားလို့ဘရူနိုဖာနန်ဒက်စ်ကိုချီးကျူးခဲ့တာလည်းဖြစ်ပါတယ်ယူနိုက်တက်အနေနဲ့ပွမ်ပဆာကာရဲ့နေရာမှာအပြိုင်အစားထိုးနိုင်မယ်ပွမ်ပဆာကာကိုလည်း pressure ပေးနိုင်မယ်ကစားသမားတစ်ယောက်ကိုလိုချင်တယ်အဲ့ဒါကကီရင်ထရီပီယာပါအက်တလက်တီကိုမက်ဒရစ်မှာကစားနေတဲ့အင်္ဂလန်နောက်ခံလူကိုခေါ်ခြင်းတယ်ဒါပေမဲ့ခက်တာကအက်တလက်တီကိုမက်ဒရစ်ကသူတို့ကစားမကိုလွယ်လွယ်နဲ့ခွင့်ပြုမှာမဟုတ်ဘူးစာချုပ်တက်တန်းရ18လကြံသေးတဲ့အချိန်တီကိုကတော့သူ့ကိုပြောင်းရွှေ့ချေယူရို30နဲ့အစိတ်ကြားကိုလိုချင်တယ်ယူနိုက်တက်ကတော့
ဆောင်းရာသီမှာမရခဲ့ရင်နွေရာသီမှာအရခေါ်ယူဖို့သူ့ကိုကြိုးပမ်းသွားဖို့ရှိတယ်လို့ဖော်ပြထားပါတယ်။တခါအာဆနယ်အသင်းကလည်းဟက်တာဘယ်လာရင်အပေါ်ကိုဥရောပကလပ်တွေကစိတ်ဝင်စားတဲ့အချိန်တိုက်စစ်မှုအောင်ဖြစ်တဲ့ Kevin Campbell ကဘယ်လာရင်ကိုရောင်းလိုက်တာဟာအာဆနယ်အတွက်အကျိုးရှိနိုင်တယ်လို့ဆိုထားတယ်။ဒါပေမဲ့အာဆနယ်ဘက်ကတကယ်လို့များဟက်တာဘယ်လာရင်သာအသင်းကထွက်သွားခဲ့ရင်သူ့ရဲ့နေရာမှာအစားထိုးဖို့ Brighton ရဲ့လူငယ်ကစားမလေး Lamptey ကိုစိတ်ဝင်စားနေတယ်။ဒီကစားမလေးက Bayern Munich အပါအဝင်ထိပ်တန်းကလပ်တွေ Manchester City ကိုတိုင်စောင့်ကြည့်နေတာပါ Lamptey ကိုအာဆနယ်အသင်းကဘယ်လာရင်သာထွက်ခွာသွားရင်သူ့ရဲ့နေရာမှာအစားထိုးနိုင်ဖို့ခေါ်ယူသွားပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။တခါအာဆနယ်အသင်းကတော့ဘာစီလိုနာအသင်းမှာပုံမှန်နေရာမရဘဲအငှားထွက်သွားပွဲရှိနေတဲ့လူငယ်ကစားမလေး Ricky Puig ကိုခေါ်ချင်နေတယ်။ဒီကစားမလေးကတကယ်ကိုကွင်းလေဖန်တီးရှင်ကစားမလေးတယောက်ဖြစ်တော့ကလပ်သင်းဘက်ကလိုအပ်နေတဲ့နေရာအတွက်အသုံးဝင်နိုင်တယ်လို့ဆိုခဲ့တာပါ။ဒါပေမဲ့ဘာစီလိုနာအသင်းကရောသူ့ကိုရောင်းထုတ်ပါမလား။ဒီပြရော်နယ်ကူမန်ကတော့ Ricky Puig ကိုကြိုက်နှစ်သက်ခြင်းမရှိလို့သူ့ကိုအငှားနဲ့ထွက်ခွာသွားဖို့နွေရာသီကလေးကတောင်းဆိုခဲ့သလိုသူကဖယ်ချခဲ့ပြီးအသင်းမှာဆက်ရှိခဲ့တယ်။လက်ရှိနေထားရအာဆင်ကသာတရားဝင်ကမ်းလှမ်းလာခဲ့ရင်ဒီကစားမလေးဟာသူ့ရဲ့ဆုံးဖြတ်ချက်ကိုပြောင်းပြီးတော့မြောက်လန်ဒန်ကလပ်ကိုအငှားနဲ့ပြောင်းလာနိုင်ပွဲရှိတယ်လို့ဆိုပါတယ်။အာဆနယ်အသင်းမှာပွဲထွက်ခွင့်လုံးဝမရဘဲအရန်ဖြစ်နေတဲ့နောက်ခံလူဆိုကရာတစ်ကိုတော့တူရကီကလပ်ဖာနဘချီကခေါ်ချင်နေပါတယ်။ဖာနဘချီဟာအိုဇေးကိုလည်းခေါ်ဖို့ကြိုးပမ်းနေတဲ့ချိန်အာဆနယ်အသင်းမှာမီကေအာတီတာလုံးဝမသုံးတဲ့ဆိုကရာတစ်ကိုပါခေါ်ပြီးကြိုးပမ်းနေတာပါ။အိုဇေးရောဆိုကရာတစ်တော့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးပြီးအာဆနယ်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရရှိမှာလည်းဖြစ်ပါတယ်။ဒီကချယ်ဆီအသင်းရဲ့ကစားမဟောင်းဖြစ်တဲ့ကက်စကာရီနိုကဘာပြောလဲဆိုတော့သူတို့အသင်းရဲ့နီးပြဖရန့်လပ်ပတ်ဟာလက်ရှိအာဆနယ်အသင်းနီးပြမီကေအာတီတာကြုံတွေ့နေတာထက်ပိုပြီး pressure ဖြစ်နေတယ်လို့ဆိုလိုက်ပါတယ်။အဓိကနွေရာသီမှာပေါင်တန်း300နီးပါးသုံးထားတဲ့သူ့အသင်းကိုဒီလမ်းကြောင်းပေါ်ရအောင်စွမ်းဆောင်နိုင်ခြင်းမရှိဘဲအဝေးကွင်းတွေမှာဇက်တိုက်ရလက်စိုးနေမှုကြောင့်လမ်ပတ်ဟာအာထေတာထက်ပိုပြီးတော့ PR တွေများနေတဲ့သူတယောက်လို့ဆိုလိုက်ပါတယ်။ PSG ကတော့သူတို့ရဲ့နီးပြ Thomas Tuchel ကိုတရားဝင်ထုတ်ပယ်လိုက်ပြီလို့ကြေညာခဲ့ပြီးတဲ့အချိန်မှာ Thomas Tuchel တယောက်ပရီးမီးယားလီဂ်မှာနီးပြပွဲရှိနေတယ်သူ့ကိုစိတ်ဝင်စားတဲ့ကလပ်က Chelsea အသင်းပါ Chelsea အသင်းကတော့တကယ်လို့များလမ်ပတ်ကိုသာထုတ်ခဲ့မယ်လမ်ပတ်ရဲ့နေရာမှာအပြောင်းလဲလုပ်ခဲ့ရင် Thomas Tuchel နဲ့အစားထိုးသွားနိုင်ပွဲရှိတယ်လို့ British Media တွေကသုံးသပ်နေကြတယ် Thomas Tuchel ကိုယ်တိုင်ကလည်းပရီးမီးယားလီဂ်ကိုပြောင်းချင်နေတဲ့အခါ Chelsea နဲ့သတင်းကဖြစ်လာနိုင်ခြင်းရှိပေမဲ့ Frank Lampard ကိုတော့လွယ်ကူကူနဲ့ Chelsea ဘက်ကတော့ထုတ်သွားအောင်မှာမဟုတ်ပေမဲ့တကယ်လို့ရာသီကုန်မှာအခြေအနေဆိုးခဲ့ရင်တော့သူ့နေရာမှာ Thomas Tuchel နဲ့အစားထိုးနိုင်တာပါ။ချိန်ထဲမှာပဲ Chelsea အသင်းကကစားသမား9ယောက်လောက်ထိကိုရောင်းချဖို့ပြင်ဆင်နေတယ်အဓိကသူတို့ရဲ့ target Declan Rice အပါအဝင်ဒါပေအာလာဘာနဲ့အခြားကစားသမားတွေကိုဖြည့်ထီးဖို့ Chelsea က Marcos Alonso အပါအဝင်အဓိကကစားသမားနောက်ကွင်းလေက Jorginho ရောကစားသမားအားလုံးပေါင်း9ယောက်ကိုစောက်ရသည့်ဈေးကွက်မှာရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုခဲ့တာပါ။တခါ AC Milan အသင်းကလည်းစာချုပ်သက်တမ်းအဆင်မပြေဖြစ်နေတဲ့ဂိုးသမား Donnarumma ကိုသက်တမ်းတိုးဖို့ကအဆင်မပြေသေးဘူးဒါပေမဲ့သူတို့အနေနဲ့အီတလီဂိုးသမားကိုသက်တမ်းတိုးနိုင်မယ်လို့ယုံကြည်ကြောင်းနဲ့ဒီနေ့ရာသီရလက်ပိုင်းအခြေအနေကြောင့် Donnarumma တယောက် CDA ကလပ်မှာပဲဆက်ရှိလိမ့်မယ်လို့မီလန်ကဆိုထားတာပါ AC Milan ကတော့သူ့ကို9နှစ်သက်တမ်းကန်လန်းထားတာလည်းဖြစ်ပါတယ်။ဒီကအင်တာမီလန်အသင်းရဲ့ကွင်းလယ်ကစားမ Arturo Vidal ကတော့ဒီနေ့ရာသီအတွင်းမှာသူတို့ရဲ့ကလပ်ဟာ CDA ချန်ပီယံဆုဖလားကိုဘိုးဆွဲနိုင်ခြင်းရှိပြီလို့ပြောလိုက်ပါတယ်။အင်တာမီလန်ကလက်ရှိမှာ CDA ချန်ပီယံကလပ်အလောင်းဖြစ်ပြီးတော့ဒီနေ့ရာသီမှာဆုဖလားရဖို့ရေပန်းစားနေသလိုသူတို့အသင်းကလည်းဆုဖလားရရှိဖို့တဲ့ထိုက်တန်တဲ့ခြေစွမ်းမျိုးတွေလုံလောက်နေပြီလို့ဆိုခဲ့တာပါ။လီဗာပူးအသင်းရဲ့တိုက်စစ်မှုဖြစ်တဲ့ Divo Origi ကကလပ်အသင်းအနေနဲ့နွေရာသီမှာထွက်ခွာခွင့်ရဖို့သူတောင်းဆိုခဲ့ပေမဲ့သူအဆင်မပြေခဲ့တဲ့အခါမှာအခုဆောင်းရာသီမှာသူထွက်တော်မယ်ဆောင်းရာသီမှာထွက်ဖို့ကြိုးပမ်းတဲ့အချိန် Origi ကိုယ်တိုင်ကလီဗာပူးရဲ့ Stroke Choice ဖြစ်တဲ့အခါသူ့ကိုခေါ်မဲ့ဒီတစ်ဖက်ကအသင်းတွေအားလုံးရဲ့ကမ်းလှမ်းမှုကိုလက်ခံသွားခြင်းနဲ့အဓိကယူရိုပြိုင်ပွဲမှာ Belgium အသင်းအတွက်ပါဝင်ကစားခွင့်ပေးခြင်းတဲ့အတွက်ကြောင့်သူ့အနေနဲ့လေဝိစင်အသင်းမှာပါဝင်ခွင့်ရဖို့အသင်းပြောင်းရွှေ့ဖို့ကြိုးပမ်းတယ်လို့ဆိုတာပါလီဗာပူးအနေနဲ့တော့လက်ရှိမှာ Wijnaldum ရဲ့စာချုပ်သစ်ကိုကမ်းလှမ်းမှုတွေလုပ်နေပေမဲ့ကစားမကိုယ်တိုင်ကသူ့ကိုအချိန်အတိုင်းအတာတစ်ခုထိပေးပါလို့ဆိုလိုက်ပါတယ်လက်ရှိမှာတော့ Wijnaldum ကိုယ်တိုင်ကရာသီကုန်မှာစာချုပ်ကုန်ဆုံးမှာဖြစ်ပေမဲ့လီဗာပူးကသူ့ကိုအစောပိုင်းတုန်းကလောက်ခလာစာအနည်းငယ်နဲ့3နှစ်စာချုပ်ကမ်းလှမ်းခဲ့ပေမဲ့သူကပယ်ချထားတယ်သူကိုယ်တိုင်ကအနည်းဆုံး4နှစ်ရရှိနေလို့လက်ရှိလောက်ခလာစာတဲ့ပုံများခြင်းတယ်လို့သတင်းတွေမှာထွက်ပေါ်ခဲ့သလိုသူကိုယ်တိုင်ကလည်းလီဗာပူးအနေနဲ့သူ့ကိုအချိန်အတိုင်းအတာတစ်ခုထိပေးတင်တယ်လို့ဆိုလိုက်ပါတယ်လီဗာပူးမှာတော့လက်ရှိမှာကင်မရွန်နောက်ခံလူဂျိုမာတီဒဏ်ရာရသွားလို့စိတ်ပြတ်နေတဲ့အချိန်မှာလေ့ကျင့်ကွင်းမှာပဲနောက်ထပ်ကွင်းလေကစားမတယောက်ဖြစ်တဲ့နာဗီဂေတာလေးဒဏ်ရာရတယ်ရာဂန်ကလော့ကတော့ဘာပြောလဲဆိုတော့ခိတာဒဏ်ရာရပြန်ပြီး
ဒါပေမဲ့ကျွန်တော်တို့ဘယ်လောက်ထိနားရမယ်ဘယ်လောက်ထိလွဲချော်မလဲဆိုတာကိုတော့မသိသေးဘူးလို့ဆိုထားပါတယ်ချိန်ထဲမှာပဲ Real Madrid အသင်းကလည်း Tottenham Hotspur ကိုသူတို့ငှားချထားတဲ့ Gareth Bale ရဲ့ခြေစွမ်းနဲ့အလားအလာကိုစောင့်ကြည့်နေတယ် Spurs မှာတော့ Gareth Bale ဟာကစားကွင်းရအနေနေပြီးတော့ Mourinho အနေနဲ့သူ့ကိုလက်လွတ်ဆုံးရှုံးပွဲရှိတယ်ရာသီကုန်မှာထွက်ခွာခွင့်ပေးနိုင်ပွဲရှိတယ်လို့ဆိုထားပေမဲ့ Tottenham အသင်းကဒါမခေါ်ခဲ့ရင် Real ကသူ့ကိုပြန်ခေါ်ရမှာဖြစ်လို့လောက်ခလာစာများစွာပေးချရမှာပါ Real အနေနဲ့ Spurs အသင်းကခေါ်ဖို့ကိုသာမျှော်လင့်နေလို့ Gareth Bale ကိုလည်းသူတို့အနေနဲ့အပိသက်ရောင်းထုတ်ချင်နေတာလည်းဖြစ်ပါတယ် Tottenham Hotspur အနေနဲ့ Jose Mourinho ကသူတို့ကလပ်အသင်းအနေနဲ့ဟိုတနေ့က Wolverhampton ကိုတီးကြခဲ့ပေမဲ့ Wolverhampton ဟာ Premier League ရဲ့ Top 6 club ဖြစ်တယ်လို့ဆိုလိုက်ပါတယ် Mourinho ကတော့အဲ့ပွဲမှာသူ့အသင်းဟာခန်းစစ်ပိုင်းအားနည်းမှုတွေယုံကြည်မှုပျောက်ဆုံးမှုနဲ့သူတို့အသင်းရဲ့စူးစမ်းအားထုတ်မှုမရှိလို့တီးကြခဲ့တယ်လို့ဆိုခဲ့ပေမဲ့တစ်ဖက်က Wolves ကလည်း Premier League မှာ Top 6 club အထိကိုခြေစွမ်းပြနေတဲ့အသင်းဆိုပြီးသူကချီးကျူးခဲ့တာလည်းဖြစ်ပါတယ်တခါ Bayern အသင်းကတော့လက်ရှိမှာကစားသမားအင်အားတောင့်တင်းပြီးသားဖြစ်လို့စောင်းရသည်မှာကစားသမားတစ်တွေခေါ်ယူမှာမဟုတ်ဘူးလို့ဆိုထားပေမဲ့သူတို့အနေနဲ့ Jerome Boateng ရဲ့ Alaba အပါဝင်ကွင်းလက်ကစားသမား Tolisso တို့ကိုလည်းရောင်းထုတ်ဖို့ရှိနေပါတယ် Boateng နဲ့ Alaba ကတော့ရာသီကုန်မှာတက်တန်းကုန်ဆုံးမှာဖြစ်ပေမဲ့စောင်းရသည်ဈေးကွက်မှာရောင်းချပွဲရှိနေသလိုကစားသမားတွေကတော့ရာသီကုန်ထိဆောင်ပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဖို့ကိုသာပြင်ဆင်နေတယ်ဒါပေမဲ့ကွင်းလက်ကစားသမား Tolisso ကတော့ Premier League ကလပ်တွေကစိတ်ဝင်စားနေတာကြောင့်ထိုက်တင်နဲ့ပြောင်းရွှေ့ခြင်းရရင်သူတို့ဘက်ကရောင်းချသွားမယ်လို့ဆိုလိုက်ပါတယ်တခါ Manchester City အသင်းကလည်းကစားမအသစ်ခေါ်ဖို့လုပ်နေတဲ့အချိန်နီးပြဖတ် Guardiola ကဆုံးဖြတ်ချက်တစ်ခုကိုချရတော့မယ်အဲ့ဒါကဘာလဲဆိုတော့ Man City ကဖတ် Guardiola ကို Messi ကိုခေါ်မယ်ဆိုရင်သူတို့အနေနဲ့ကစားမအသစ်3ယောက်ကိုခေါ်ပေးမှာမဟုတ်သလိုကစားမအသစ်3ယောက်ကိုခေါ်ရင် Messi ကိုခေါ်ပေးမှာမဟုတ်ဘူးလို့ပြောထားတယ် Guardiola ကိုဆုံးဖြတ်ပေးဖို့အသင်းပိုင်ရှင်ဖြစ်သူကတောင်းဆိုထားတယ် Guardiola ကလည်း Messi မဟုတ်ဘဲနဲ့သူဘယ်အသင်းမှာမှအမှတ်ပေးချန်ပီယံကလွဲပြီးတော့ Champions League မှာအောင်မြင်မှုမရှိတဲ့အတွက်ကြောင့်သူ့ရဲ့ favorite ကစားမနဲ့ပြန်လည်လက်တွဲချင်နေတယ်လို့ဆိုပါတယ်ဆိုတော့ Guardiola ကိုတိုင်သူ့အနေနဲ့ Man City ကအသစ်ဝယ်ပေးမဲ့ကစားမ3ယောက်ထက်Messi ကိုသာခေါ်ပေးဖို့ကိုသာသူလိုလားလျက်ရှိတယ်လို့ဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ